အားလုံးပဲမင်္ဂလာပါကျွန်တော်တို့တင်ဆက်ပေးမှာတော့ကုန်းမောင်ခေရာဇဝင်နေရဲ့မှာထင်ရှားကြော်ကြားခဲ့တဲ့အမျိုးသမီးတွေရဲ့အကြောင်းကိုပြောပြပေးသွားမယ်ရာဇဝင်တွေကအဋ္ဌိယဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့အစီအစဉ်ကနေပြီးတော့ပြီးခဲ့တဲ့တစ်ပိုင်းမှာပြောပြပေးသွားတယ်ရာဇဝင်တွေမှာနမေဇိုးနဲ့ကြော်ကြားခဲ့တဲ့မိမသားရှင်မင်းနုနမ်မတော်ကြီးရှင်မင်းနုရဲ့ဘဝဆက်ကြောင်းတွေကိုဒုတိယပိုင်းနေနဲ့ဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်နမ်မရောမေနူရှာခဲ့တဲ့ပြဿနာကြောင့်အင်္ဂလိပ်မြန်မာနယ်စပ်စစ်ပွဲတွေဖြစ်လာကြပါတယ်ဒီအခါမှာနမေကောင်းယူခြင်းနဲ့မေနူဟာရဲစွမ်းတတိနေရာမှာနမေကျော်ရဲ့မဟာဗန္ဒူလာကိုစစ်ထွက်တိုက်ခိုင်းတဲ့အခါမထင်မှတ်ပဲမဟာဗန္ဒူလာကြာဆုံးခဲ့ပါတယ်ဒါပေမဲ့လည်းမေနူရဲ့နမေရခြင်းစိတ်ကရှော့မသွားတဲ့အတွက်တိုင်းပြည်အခြေအနေမကောင်းတာတော့တာယာရီမင်းသားနေရာရောက်မှဆိုတာကြောင့်စစ်လဲမငြိမ်အခုအညီလဲမယူပဲစစ်ထက်တို့တိုက်ခိုင်းခဲ့ပါတယ်ဖယ်နန်းရှင်ကလည်းမဲနုမျက်နှာညို့ရင်မနေတာတဲ့သူဖြစ်လေတော့အားလုံးလိုက်ရောရာနေနောက်ဆုံးစစ်ရှုံးမှုအခြေအနေစိုက်လာမှစစ်ပြေငြိမ်မှုသဘောတူခဲ့ပါတော့တယ်ဒီကရန်နပိုစာချုပ်ကြောင့်တိုင်းပြည်အထီနာခဲ့တဲ့အပြင်နယ်မြေလဲဆုံးစစ်သူကြီးလဲကြရော်ချင်းငွေတကယ်ဒီပါပေးရမယ်ဆိုတာမှစကိုင်းမင်းခင်ဗျာစိတ်ကြယောဂဝင်လာပါတော့တယ်။နောက်ဆုံးမှာစကိုင်းမင်းရဲ့စိတ်ကစင်ကလျာအခြေအနေကြောင့်တိုင်းပြည်ရဲ့အားလုံးကိုမဲနုနဲ့ဆလင်းမင်းသားကိုသာလွှဲအပ်ထားရပြီးတိုင်းပြည်ကလည်းပို့ပြီးတော့မှချွတ်ချုံချလာခဲ့ပါတယ်။ပြည်သူတွေအားလုံးရဲ့မျှော်လင့်ချက်ဟာတာယာရီမင်းသားစီကိုသာဥတည်နေခဲ့ကြပြီးဒါကိုလည်းမဲနုနဲ့ဆလင်းမင်းသားတို့ကရည်စားမိခဲ့ကြပါတယ်။ဒီကတာယာရီမင်းသားကိုတပြားမှုနဲ့ဆွဆွဲပြီးအိမ်တော်ဝင်းရံတိုက်ခိုက်ခဲ့တာကြောင့်မင်းသားကလည်းရွှေဘုံမျိုးကိုပုံအောင်ထွက်ပြေးခဲ့ရပါတော့တယ်။အဲဒီကနေတဆင်ပုံကန်ခဲ့တဲ့အခါအရေးတာခဲ့တာကြောင့်ချစ်လင်အလိုလိုက်သမျှအမိုက်ကြံခဲ့တဲ့မဲနုမှလည်းနှိမ်ပါဖို့အကြောင်းဖန်လာခဲ့ရပါပြီ။1199ခုနှစ်မှာတော့တာယာရီမင်းနန်းသိမ့်ပြီးလဝဆောင်ထက်လာတဲ့မဲနုတို့မောင်နှမကိုအတဲကျုံနဲ့သာနေထိုင်စေလို့အမိန့်ချမှတ်ခဲ့ပေမဲ့တဘွားလုံးငါမန်ငါဟန်ဆိုပြီးကြွကြွရွရွလေးနေထိုင်ခဲ့ရတဲ့မင်းနုဟာဒါကိုအလိုမချနိုင်ပဲအင်္ဂလိပ်တို့စီကိုတဝင်းလွှာပါလို့သခိုင်းမင်းကိုနှမ်းပြန်တင်ဖို့အရေးပါပဲပေးရပေးရဆိုပြီးအကူအညီတောင်းခံခဲ့ပါတယ်မင်းနုကပဲကန်ဆိုးတာလားမြမပြည်ကြီးပဲကန်ကောင်းခဲ့တာလားတော့ဘသူမှအတက်မပြောနိုင်ခဲ့ပါဘူးအဲ့ဒီလိုအကူအညီတောင်းတဲ့ကိစ္စကမဖြစ်မြောက်ပဲပြက်ပြားခဲ့ပါတယ်။ဒါကိုဆွဲမလျှော့တဲ့မင်းနူကတော့မိမိရဲ့ယာရုဂုံတိတ်ခါပြန်လဲရရှိရေးအတွက်အဆုံးစွန်အထိတာယာရီမင်းကိုပုံခံခဲ့ပါတယ်။1200ခုနှစ်မှာရွှေသားဘုံမင်းသားဦးဆောင်တဲ့မတရားပုံခံမှုမှာတော့မင်းနူနဲ့ဆလင်းစားရိုးရဲ့ခိုင်းစင်မှုဖြစ်ကြောင်းအပြစ်ထင်ရှားခဲ့ပြီးတာယာရီမင်းကမဟာစီမဟာသွေးမြေမကြစီရလို့ဆိုပြီးတော့မဲနုကိုရေချဖြောက်ဖြက်ခိုင်းခဲ့ပါတယ်မဲနုဟာနောက်ဆုံးထွက်သက်မတိုင်မီမှာဆရာတော်ဥပုပ်ကိုဖူးမြော်ခွင့်ရရှိဖို့တောင်းဆိုခဲ့ပြီးကျောင်းကိုရောက်သွားချိန်မှာတော့ဆရာတော်ကကြောက်ခိုင်းလျက်အနေထားနဲ့စာဖတ်နေခဲ့ပါတယ်အဲ့ဒီအခါမှာမဲနုဟာဆရာတော်ဘုရားကိုတပည့်တော်မှနောက်ဆုံးဖူးမြော်ကြတော့ခြင်းမလို့ရှောက်တင်ကဥချကြတော့လိုက်တာကြောင့်စီအရောကမင်းနုဘက်ကိုလှဲ့ပြီးမင်းနုသူကြွေးရှိရင်ဆက်ရလိမ့်မယ်လို့တခွန်းနဲ့မိတ်ဆိုခဲ့ပါတယ်ဒီကမင်းနုကစီအရောဘုရားကိုငါကိုးဝယ်လာခဲ့ရကြားခဲ့ပြီးတခါမှဒီလိုစကားမျိုးမမိန့်ခဲ့ဘူးငါရဲ့နောက်ဆုံးထွက်သက်ကိုစီအရောဘုရားကဒီနေ့အတိအမှတ်ပြုတ်ပေးလိုက်တာပဲငါကျေနပ်ပြီးငါတည်ရဲပြီလို့ဝမ်းမန်းတသာရှည်ရွတ်ပါတော့တယ်လောကကြီးကအကောင်းဆုံးထွန်တွဲနေတယ်လို့မာမာနထောင်လွှားခဲ့တဲ့နမ်မတော်ကြီးရှင်မင်းနုမှလည်းအတိတရားကောင်းတွေများစွာရှိနေကြောင်းတွေ့မြင်ရပါတယ်ဒီအချင်းရာကိုအင်းဝါမျိုးကျက်တည်ရေးဆောင်မဟာအောင်မြေပုံစံအုပ်ကြောင်းတော်ကြီးနဲ့တကွခေါင်လောင်းမဟာဇေယပထအုပ်တထားကြီးဖလံခုံရွာအနောက်တိုက်မှာရှိတဲ့ညံတော်တရားစီရီတို့ကတည်တည်ထူလျက်ရှိနေပါတယ်
စကိုင်းမင်းနဲ့အတူပြုခဲ့တဲ့ကုသိုလ်တော်တွေက18ခုတည်တည်ရှိခဲ့တဲ့အပြင်တခြားရှင်ပြုသင်ငန်းလူဖျားပြင်ကံဖို့စားရကောင်းမှုတော်တွေလည်းမရှိမတွက်နိုင်အောင်ရှိခဲ့ပါသေးတယ်။ဒါကြောင့်နမ်မတော်ကြီးရှင်မင်းနူးလို့ဆိုလိုက်တာနဲ့သူ့ရဲ့စိုးသွမ်းမှုတွေအပြင်ဘာသာတရားအပေါ်အလေးထားကိုင်းဆိုင်ပြီးကောင်းမြတ်တဲ့စိတ်တဘောထားဟုပါတတိယစီလိုပါတယ်။အခုလေတဘွားလုံးမှားခဲ့သမျှကိုဆရာတော်ဥပုပ်ရဲ့စကားတခွန်းနဲ့တရားရကတေဘေးကိုရဲရဲဝံ့ဝံ့ရင်ဆိုင်မှုအသိပညာကိုကြည်ကျင်အောင်သူဟာရာဇဝင်ထဲမှာနမည်ဆိုးနဲ့ကြော်ကြားခဲ့ပေမဲ့တတိအရာမှာတော့ရှာမရှာတဲ့အာခမိတ်မသားဆိုတာတွေ့မြင်နိုင်ပါတယ်။မင်းသူဟာဆရာတော်ဥပုပ်စီကနေအပြန်မမမကျန်းဖြစ်နေတဲ့စကိုင်းမင်းစီနောက်ဆုံးအကြိမ်ဝင်ရောက်ခါစားဝင်ခဲ့ပြီးတောင်းပန်ခဲ့ပါတယ်။မင်းတို့ဟာငဲကျင်လေးဖြစ်ကျေးဇူးရှင်လေးဖြစ်တဲ့စကိုင်းမင်းတရားကြီးရဲ့ခြေဖမှုအစုံကိုဥတည်ရှိခိုးပြီးရွှေပါအပ်ခါကျေးဇူးရှင်မောင်တော်ဖရာနမတော်အနားမှာရှိခဲ့စဉ်ကမောင်တော်ဖရာအပေါ်ကံသုံးမနဲ့ပြစ်မမိရာရှိရင်ဝင်ချတောင်းပန်ကြတော့ပါရဲ့ဖရာဒီတစ်ခါလာရောက်ကြတော့တာကနောက်ဆုံးအကြိမ်ဟုနမတော်ကိုခွင့်လွတ်တနာတော်မူပါဖရာလို့အဆောင်အယောင်ကင်းမဲ့စွာတလွန်ညောင်ဆောင်ပေါ်မှာလဲလျောင်းနေတဲ့ချစ်လင်မင်းတရားကြီးကိုရှောက်ထားပါတယ်။စကိုင်းမင်းတရားကြီးရဲ့ချစ်ချင်းမြတ်တာဟာတန်ရှင်းတာထက်ပုံမှုစင်ကြယ်နေရာကြောင့်ဇနီးတဲ့ကိုအပြစ်တစုံတရာမမြင်ခဲ့ဘူးလို့မိန့်ကြပါတယ်။အဲ့ဒီအခါနောက်တစ်ချိန်မှစင်ဖြူမရှင်ဖြစ်လာမဲ့မင်းနူးရဲ့တမီးတော်လေးမဲ့တဲ့ဟာမိခင်နာကိုတချိန်လို့ပြေးလာပြီးရှင်ငွေနဲ့အတင်းတိုးဝင်มาတော့တယ်မမေဖျားဘာဖြစ်လို့မျက်နှာမကောင်းတာလဲဖျားမမေမကြည်လင်တော့တမီးတော်လေးငိုချင်လာပါပြီဒီလိုကြီးမနေပါနဲ့ဖျားလို့စိုးရင်တကြီးမေးမြန်းมาတယ်ဒီခါမေနူးကမမေဖျားဘာမှမဖြစ်ပါဘူးတမီးတော်လေးရေမမေဖျားကတမီးတော်လေးကိုလာနှုတ်ဆက်တာကွမမေမရှိရင်သမီးတော်လေးနေကောင်းအောင်နေပါကွယ်အစားလေးတေးချာစားရမယ်ခမဲတော်ဖေဟာပြောတာတွေကိုလည်းနားထောင်ရမယ်မမေစိတ်ချခြင်းနဲ့သမီးလေးရင်လို့ဆုံးမစကားတပွားပွားဆူရှာပါတယ်မေသေးလေးကတော့ကလေးပီပီဟဲ့အင်းမမေဖေဟာဘဲမှမသွားရဘူးဘဲမှမသွားရဘူးဆိုပြီးမျက်နာမဲလို့မိခင်ကတော့အတင်းဖတ်ထားပါတော့တယ်။နန်းကြပရင်ဟောင်းရဲ့ဇနီးတဲ့အပေါ်ဆွေဆွေမြည်မြည်အကြည့်။မဲနုရဲ့စိတ်နှလုံးဒုံဒုံချထားဟန်နေ။မဲသေးလေးစီကတစ်ချက်တစ်ချက်ငိုရှိုက်တန်တော့ဟာအင်းဝမြို့တော်ရဲ့နေဝင်ချိန်အမှောင်ပြိုးစားမှာလွမ်းဆွလွမ်းမောပွေရာတိတ်ဆိတ်ငြိမ်သက်လို့နေပါတော့တယ်။ရှင်ဘတ်ထဲတင်းကျပ်စိုးနှင်းမှုကိုနမ်မတော်ကြီးရှင်မင်းတို့ကတော့အပြုံးရဲရဲနဲ့ဖုံးကွယ်လို့မောင်တော်ဖျားကိုရှွန်းရှွန်းဆဆလှမ်းကြည့်နေပါတယ်။မကြမီမှာပဲခန်းဆောင်တော်တွင်မူးမက်များဝင်ရောက်လာပြီးမိဖျားကြီးတွားရခရီးအတွက်အသင့်ပြင်ပြီးပါပြီ။နေရမှထပါတော့လို့လျှောက်ထားတဲ့အခါမင်းတို့ကလက်ကိုအသာကားပြပြီးမဲသေးလေးရဲ့နှစ်ဖူးခပ်ဖွားဖွားလေးနမ်းလိုက်ပါတယ်။ပြီးမှနေရာကအသာထားလို့အဝတ်အစားတွေကိုတည်တည်တတ်တတ်ပြင်ဆင်ပြီးမောင်တော်ဘရင်ကိုတိမ်မွေ့စွာပြုံးပြလို့ခန်းဆောင်တွင်ကနေတလန်းချင်းတည်ငြိမ်စွာထွက်ခွာသွားပါတော့တယ်။နမ်မတော်ကြီးကိုတောင်တမန်အင်းကြီးရဲ့အရှိမြောက်တော့မေဘရက်ကျွန်းရဲ့အနောက်ဘက်ကမ်းစပ်မှာရေချဖြောက်ဖြက်ဖြစ်ခဲ့ပါတယ်။ရေချဖြောက်ဖြက်ခြင်းခံခဲ့ရတဲ့ရှင်မင်းနူရဲ့အမိကတော့ကုန်းမောင်ခေရာဇဝင်မှာခြံထားလို့မရတဲ့မိမသားတူအဖြစ်ဆက်လက်တည်ရှိနေအောင်မှာပဲဖြစ်ပါတော့တယ်ပရိသတ်ကြီးရေအခုတင်ဆက်ပေးသွားတာကတော့ရာဇဝင်တွေကအဋ္ဌိယဆိုတဲ့အစီအစဉ်လေးတွေကကုန်းမောင်ခေရဲ့အထင်ကရအမျိုးသမီးကြီးရှင်မင်းနုရဲ့အကြောင်းပဲဖြစ်ပါတယ်နောက်မြောက်မှာလည်းဒီလိုစိတ်ဝင်စားဖွယ်ရာဘဝဆက်ကြောင်းတွေကိုပိုင်ဆိုင်ထားတဲ့အာခမင်းမသားတွေရဲ့အကြောင်းကိုထပ်မံတင်ဆက်ပေးသွားအောင်မလို့အပတ်စဉ်ဆောင်ဝင်နာဆင်အားပေးကြပါအောင်နော်